ဟုတ်ပါပြီဒီမှာဆိုလို့ရှိရင်တော့ဒါโอเคအားလုံးပဲ Paradise Father Immunity ရိုးရဲ့ Best of 3 Game နဲ့မတူပွဲတဲ့လေးရတယ်အားလုံးပြလိုက်ဆိုလိုက်ပါတယ်ခုကတော့ဒါကျွန်တော်လုံးမရအောင်ဗျာအဲ့ဒီတော့အချိန်မဲ့လို့မရှိသေးဘူးဗျာနော်ဩโอเคကိုရိနဲ့ထားတော့ပြန်ပြီးကြည်ထားတယ်ဒါပေမဲ့လည်းပြန်ချိုးတယ်ပြန်ချိုးပြီးတော့ဝင်ဒိုးဝါခဲ့ပြီဗျာတစ်ခါတည်းပဲလေဘော်ဒီအဲဖုန်းကြီးကြားတယ်မှာသူကဘာမှမပြစ်ဘူးတစ်ပတ်မှလည်းဒါအာရှကလည်းရှိနေသေးတယ်လေဘော်ဒီအဲဖုန်းကြီးကြားတယ်မှာအာရှမှာကိုကိုချက်တွဲလေဘော်ဒီကိုပစိမတက်သုံးမိတိုင်းမဲဟိုးပတဲမှာမိကိုမီကတော့တင်းမလို့ပဲဘာမှလို့ဆက်ပြီးတော့မပြစ်သွားဘူးလေဘော်ဒီအဲဖုန်းကြီးကြားတယ်မှာစားစီနေနဲ့ထပ်တိုးထားတာကိုမကြောက်ဘူးအဲ့ဒီနေရရသလိုဒါရိုက်တော့ဖဲနေခဲ့ပြီတစ်ပတ်မှ easy baby တိုင်းပြီးတော့ရိုက်ခွဲဖို့တော့စူးစားနေပဲအားလီနေတဲ့ပလိုက်ပို့ချင်နောက်ကနေတိုင်းပြီးတော့ပြစ်ပွဲနေခဲ့တော့အားလီ low wall free ball ချင်ဘီလီယန် ground tower တစ်ခုကိုချူထားခဲ့ပြီတစ်ပတ်မှလည်းဘေးဘေးနေနဲ့ပုတ်တမ်းမိကဘလို့မှတော့မခံစားနိုင်သေးဘူးဟိုးဘတ်တွေမတော်အောင်ကျွန်တော်ပြစ်နေခဲ့ပြီဗျာလေဘော်ဒီအဲဖုန်းကြီးကြားတယ်မှာတစ်ခါလေးပဲပြတ်သွားခဲ့ရ MZ ကြီးကလည်းပြန်ချင်လာပဲပြန်သေးသွားဖို့တော့ကများတယ်ဗျာတစ်ခါလေးပဲတခိန်တော့ first set တော့ပွင့်နေပြီဘယ်နောက်ဆုံး freestyle တေးရိုက်သွား